အလုံးရင်းနဲ့အင်ယာဖွေဖွေပန်ကအင်ယာဝဲလူသူတွေကနဦးပေးသွင်းရမယ့်တံပိုးကိုရှော့ချလိုက်တာကြောင့်အင်ယာဝဲယူဖို့ဗန်စင်းဖွင့်လှစ်ထားသူတွေ20ရာခိုင်နှုန်းနီးပါးဟာအိတ်ခမ်းဝဲယူဖို့ခွင့်လန်းရရှိသွားပြီဖြစ်တယ်လို့သိရပါတယ်။လက်ရှိဆောက်လုံးရင်းနဲ့အင်ယာဖွေဖွေပန်မှာအင်ယာဝဲယူဖို့ဗန်စင်းဖွင့်လှစ်ထားသူ2000ဝန်းကျင်ရှိနေပြီးဒီထက်က20ရာခိုင်နှုန်းဖြစ်တဲ့ဗန်စင်း4000ဝန်းကျင်ဟာအင်ယာဝဲယူဖို့ကနဦးပေးသွင်းရမယ့်ငွေကြေးပမာဏပြည့်မီသွားတာဖြစ်ပါတယ်။ဒီ20ရာခိုင်နှုန်းပြည့်လာတဲ့အချိန်ကိုသူတို့ကိုရောက်ချပေးမယ်လို့သူတွေကဒီအခွင့်အရေးတစ်ခုကိုပေးလိုက်တယ်ဆိုတဲ့အခါမှာသူတို့မှာဘာတွေရှိလာလဲဆိုတော့30အထိပြည့်အောင်သူတို့အနေနဲ့ဟိုပါပေါ့နော်ဟိုစောင့်နေဖို့မလိုတော့ပဲလေ20ရာခိုင်နှုန်းနဲ့ပဲဝယ်ယူရတော့မှာဒါပေမဲ့ဒီနေရာမှာထူးခြားမှုရှိသလားဆိုတော့သူတို့ကြိုတင်ဝယ်ယူခွင့်ရသွားတဲ့အတွက်ကြောင့်ကြိုပြီးတော့နေခွင့်ရသွားနိုင်တယ်အခင်ကအင်အားစီမံကိန်းတွေကအိတ်ခမ်းတွေကိုရေကျဝယ်ယူဖို့ခဏဦးပွေ့ချရတဲ့ပမာဏကိုအိတ်ခမ်းတန်ဖိုးရဲ့30ရာခိုင်နှုန်းသတ်မှတ်ထားပြီးအခုတော့20ရာခိုင်နှုန်းကိုရှော့ချလိုက်တာပါခဏဦးပေးသွင်းငွေပမာဏပြည့်မီသူတွေကိုဗန်စရင်နံပါတ်စင်အလိုက်အင်အားဝယ်ခွင့်ပြုသွားမှာဖြစ်တယ်လို့စောက်လို့ရင်းနဲ့အင်အားဖွံ့ဖြိုးရေးဘဏ်ကသိရပါတယ်ကလကလမှာပေးချနိုင်တဲ့သူတို့ရဲ့ဒီမှာပေါ့ပေးချနိုင်မှုကတော့30ရာခိုင်နှုန်းကလိုပဲသူတို့မှာရှိတယ်ဒါပေမဲ့30နဲ့သူတို့နဲ့မတူတာလေးတစ်ခုကတော့30ရာခိုင်နှုန်းကြတော့80ချိပေးတာပေါ့နော်20ရာခိုင်နှုန်းဆိုတော့80ရာ80ရာခိုင်နှုန်းပြန်ချိပေးရတာပေါ့ဆိုတော့80ရာခိုင်နှုန်းချိပေးရတဲ့အတွက်ကြောင့်ဒီကာလကလည်းတူးနေတယ်ဆိုတော့သူတို့မှာဒီအချိန်လေးမှာသူတို့ဒီဝင်ငွေထဲကနေပြီးတော့မှ80ရာခိုင်နှုန်းချိထားတဲ့အတွက်ကြောင့်30ရာခိုင်နှုန်းချိတဲ့လူထက်ကတော့သူတို့ကနည်းနည်းလေးပူသွင်းပေးရမယ့်အခြေအနေတစ်ခုတော့ရှိတယ်ခုလိုကနဦးပေးသွင်းရမယ့်တန်ဖိုးကိုရှော့ချလိုက်တာကြောင့်လာစဉ်ပေးသွင်းရမယ့်ငွေပမာဏအနည်းငယ်မြင့်တက်လာပြီးအင်အားဝယ်ယူသူတွေရဲ့လာစဉ်ဝင်ငွေ30ရာခိုင်နှုန်းဟာအိတ်ခမ်းတန်ဖိုးအတွက်ဆောက်လုပ်ရေးနဲ့အင်အားဖွံ့ဖြိုးရေးဘဏ်ကိုလာစဉ်ပေးသွင်းရမယ့်ငွေပမာဏပြည့်မီဖို့လိုတယ်လို့သိရပါတယ်